က်ကဖြစ်လာသလားအဲ့ဒါဖြစ်လာတာချင်းရည်ချင်းလာသလားဘာလောက်လာသလားအဲ့ဒါသင်္ခါရဖြစ်တယ်ဟောအဲ့လက်တွေလှုပ်လာပြီကိုယ်တွေတွားလာပြီကာတွေလှုပ်လာပြီဒါပေမဲ့ဟိုဟိုသင်္ခါရကျူးလွန်တဲ့ဟာတော့မဟုတ်သေးဘူးကာယကံဝစီကံမနောကကျူးလွန်တာကတစ်မျိုးဖြစ်တာကတစ်မျိုးဟုတ်ကဲ့လားဖြစ်တိုင်းနဲ့မကျူးလွန်ဘူးကာယကံဝစီကံကျူးလွန်တယ်ဆိုတာကတခါတည်းစိတ်ကိုခဏခဏဖြစ်သွားတယ်အကုသိုလ်ဖြစ်လို့ရှိရင်စဏ္ဍဇနဲ့ဖြစ်သွားတယ်ကုသိုလ်ဆိုင်နဲ့သဘောကျသွားတယ်အဲ့လိုဟာမျိုးသင်္ခါရအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရတို့ဒီတံပဝန်းတိဖြစ်ကုန်ဤဆိုဖြစ်ကုန်ဤကိုဂရုစိုက်အဲဟောတာဒီလိုအဖွားလည်းမဟုတ်ဘူးဂရုစိုက်ရတယ်ဖြစ်ကုန်ပြီဆိုဘယ်မှာဖြစ်ဆုံးဘယ်ကဖြစ်ဆုံးဘာကြောင့်ဖြစ်သလုံးမဟုတ်လားဥပါဒောဒုက္ခံနဲ့ဆိုတာလည်းခါရရှိတယ်ဖြစ်တဲ့နေရာဟာဥပါဒောဒုက္ခံဆိုစမ်းဥပါဒောဒုက္ခံဥပါဒောဆိုတာကလည်းဒီမြဟာဖြစ်တာမဟုတ်ဘူးသင်္ခါရဖြစ်တာကိုဥပါဒဝရဓမီနောတယ်မရှိဘူးလားရှိပါတယ်ခင်ဗျာအဲလိုဟာဒီအဲလိုဟာဒီဟိုပါဠိနဲ့ဗာနဲ့ဟိုကြိုက်ရတယ်ဥပ္ပဇိတဝါဖြစ်ကုန်ပြီဝဲရအဖြစ်တာကိုခရုဆိုင်ဇာတိန်အဖြစ်ကုန်တာကိုဘယ်ကဖြစ်တော့လက်ကဖြစ်ကုန်ခေါင်းငုံနာကမစလှဲ့တာကမစအဲအဲ့ဒါဖြစ်တာဖြစ်တာပဲအဖြစ်ပြီးဆိုအော်ပိစိတ်ဝါနိရုံဇန်တီရအော်ပိဇန်တီဖြစ်ကုန်ဤသောဇံအော်ပိဇန်တီဖြစ်ကုန်ဤအော်ပိစိတ်ဝါဖြစ်ကုန်ပြီဝဲအော်ပိစိတ်ဝါဖြစ်ကုန်ပြီนิโรธานิชุบกုံอีนิโรธานิชุบกုံอีเตตังโทติขาระโรอีเตตังโทติขาระโรอีอุปาทโมกิญจิญจินติอุปาทโมกิญจิญจินติทุกขอฉันนาละเวอีทุกขอฉันนาละเวอีนิพพานဖြစ်တယ်လို့ပြောတာအဲ့ဒါအဲ့ဒါဥပ္ပါတော့ဖြစ်ရင်ခယုဆိုင်ဥပ္ပစိဘဝนิโรธานิเตตังอุปาทโมทุกขอမရဘူးလားရသလားရပါဘူးသောဇံအဲ့ဒီဥပ္ပစေတ္တဝါဖြစ်ကုန်တာဘယ်လိုတွေတော့အဲ့သင်္ခါရတွေကဘာကြောင့်ဖြစ်သရောဝိစ္စအဝိစ္စရဲ့တဏှာရဲ့ဥပါဒံရဲ့ကံရဲ့ဟုတ်ကလားကံကလည်းဖြစ်တာပဲအာဟာရရဲ့ဒါကအဲ့လိုယူထားတော့ဒီကကံဖြစ်တာကိုပြောနေဟုတ်ကလားကာယကံဝစီကံမနောကံတွေကဖြစ်တယ်မဟုတ်လားအဲ့ဒါဖြစ်တာကာယကံဝစီကံမနောကံတွေမဖြစ်ဘူးဆိုရင်ဘယ်ရောက်သွားတော့ဒါကြောင့်ဥပ္ပစိတ်တော်ဖြစ်ကုန်ပြီးရနိရုံဇန်တိချုပ်ကုန်ပြီးတေတံထောဖြစ်ကုန်ပြီးတော့သင်္ခါရတို့ဘူပါသမောကင်းငိမ့်ရာစီသင်္ခါရဘယ်နေရာမှာကင်းငိမ့်သရောအဲအဝိဇ္ဇာယတွေဝအဝိဇ္ဇာဤဒါလင်အဝိဇ္ဇာမှာအခုအဝိဇ္ဇာကြောင့်သင်္ခါရပြန်မှန်သိဗလားအဲ့ဒီအဝိဇ္ဇာချုပ်မှာအဲ့ဒါဖြစ်ရင်ပြစ်သာသိမှချုပ်သာသိတယ်အတေတဝိယာကနိရောဓာဝိယာကမိသောမဲ့ဖြင့်အကျွမ်းမဲ့ချုပ်ခြင်းကြောင့်ဝိယာကမိသောမဲ့ဖြင့်အကျွမ်းမဲ့ချုပ်ခြင်းကြောင့်အဲယာကဆိုတာသိပလားကန့်ညီတဲ့ဟာအာယုံအာယုံအာယုံကန့်ညီတဲ့ဓကမကလာပြီးမပြုတ်စုဘူးလို့ဆိုရင်အဲဓကမဆိုတာကအဲ့ဒါအဝိဇ္ဇာပဲကိုယ်ကလည်းဖရာတရားကြောင်းသွားနေတယ်။ကိုယ်ကလည်းသူ့မဖဲဖဲသွားနေတယ်။အိမ်ပြစ်ထားတယ်။သူတကယောက်ျားကိုထမ်းချက်မပြေဘူး။ဒီကလည်းဖရာကြောင်းလာနေတယ်။မဟုတ်ဘူးလား
လူတွေမှာမဖြစ်နိုင်ဘူးလားဖြစ်တယ်ဒီချိုသမီးကခါကြိုးလို့နားနေတယ်ဖေးကြီးကလည်းမလုပ်မလုပ်ဖေးကတရားကြောင်းနေတွားတွားနေဘောကပို့တဲ့ပတ်စံလေးနဲ့စားစားသမီးကဖေးကမကြည့်ဘူးနောက်မေးရလဲနားရပါရသွားနေသွားနေနာဘုရားကြောင့်ရောက်သွားရောအသက်60အဲအဲ့ဒါလေးအဲ့ဒါလေးအဝိဇ္ဇာယတွေဝအဝိဇ္ဇာယတွေဝအဝိဇ္ဇာဣဓာလင်အဝိဇ္ဇာဣဓာလင်အဲ့ဒီတက္ကမလေးဘုရားကြောင့်ရသမီးရသားရဆိုတာဘာတွေတော့အဲ့အဲ့ဒါလေးအဲ့ဒါလေးကွာဖះเจ้าเนี่ยနေလို့တော့အိမ်မရဘူးအိမ်ရောက်တဲ့ခါမှသမင်းကမရှိဘူးဒါဆိုင်သွားရဗျာရောအဲ့လိုပါလေသမင်းမရှိဘူးဖះเจ้าသွားသွားနေဟုတ်ကလားအတူတူသွားဒါမှပဲမချက်ရလဲအတူတူချက်ရလဲအတူတူကိုကကိုတယောက်ဆဲလာတော့ယောက်ျားတယောက်ဆဲလာမိမကကလေးနဲ့ဆိုတာသူ့ဖေမေးအိမ်သွားတာပေါ့အဲဒီတော့ပြန်သွားတော့မရှိတော့ဘူးအဲ့ဒါကဟိုဟာစကားပြောတာပါစကားနောက်တရားပါစောစမ်းအဲပေါအောင်ကမလုတ်တကားတဲ့စိတ်ကိုစကားတဲ့ကိုယ်စိတ်ကိုသူตายอ่ะเนี่ยทีอ่ะใส่ซ้อနေล่ะใส่ไม่ซ้ออย่างซ้องอ่ะดิธรรมะชื่อมาใส่ซ้อมันติมาแล้วซ้อล่ะถูกป่ะล่ะไม่ชื่อล่ะชื่อล่ะชื่อล่ะเออบาดิร้องอวิชชาอวิชชายะตุยวะอวิชชายะตุยวะเนี่ยใส่ซ้อล่ะก็บากันน้องအဲ့ဒီလူတွေထဲမှာရှိတယ်ဆိုတာတရားကအဲ့ဒါတွေပေါ်ပေါ်ပြရတယ်အဲ့တော့ဟိုကငါကပုံနေတော့တရားမေ့သွားတယ်ဆင်းစစ်တရားကြီးပြည့်နေဗာကြီးပြည့်နေရောတရားကြီးပြည့်နေကိုကိုကိုဆိုတယ်ဘာတော့တရားအဝိဇ္ဇာဆိုတယ်ဘာတော့တရားစိတ်ဆိုးတာကလည်းဘယ်ကတော့တရားကဲသမန်ကမချက်ဘူးကိုကိုကိုစိတ်ဆိုးတယ်ဒီကလည်းတမဝါစာမရှိဘူးယောက်ျားကလည်းဇူအောင်ဇူအောင်ငါကမလုတ်ကျွေးဘူးအဲ့လိုတင်တာမဟုတ်ဘူးလားအဲ့ဒါကအဝိဇ္ဇာလားဝိဇ္ဇာလားငါကမလုတ်ကျွေးဘူးတဲ့သူနာပြုစုရဘာရဲ့ဘာရှားရင်တော့ဘာလို့ညာတော့မလုတ်ဘူးဒီကဘုရားကြောင်းစီလာတာနေတော့ဟိုကမေဖေးအင်ကြီးတွားတွားနေတာပေါ့ကလေးလေးချီးချီးပြီးတော့မဟုတ်ဘူးလားဟုတ်သလားစိတ်မဆိုးဘူးလားစိတ်ပဲကဆိုးတော့ဘယ်လိုကြောင့်ဆိုးတော့ငါကိုမပြုစုဘူးဘာလို့ကြောင့်ဆိုးတော့ငါကိုပြုစုလို့ပါငါဆိုတာဘာလို့တော့အဲမနှောကနဲ့မှမိစ္ဆာတတိမပါဘူးလားအဘိစ္စာမိစ္ဆာပါရမိစ္ဆာတိမိစ္ဆာတိဒါတောင်ဒီတရားကိုတနည်းနည်းနဲ့နဲ့မကဘူးလိုက်နေတာဟုတ်ကဲ့လားအဲစိတ်ဆိုးတာဒီပေါ်ဇူောက်ဇူောက်နဲ့ဖြစ်နေတယ်တချို့တွေရောက်သွားပြီဘုံကြောင်အိမ်တစ်ခါတစ်ခါပြန်လို့ဒီပြောအဝတ်စားလေးရှိသေးလို့ရှိသေးလို့အဲဟိုကဓာတိုင်းစကူခါရဘုံကြောင်ပြန်လာရတယ်ပေါက်သွားတယ်အဝိဇ္ဇာယတွေဝအဝိဇ္ဇာယတွေဝအဝိဇ္ဇာဣဓာလင်အဝိဇ္ဇာဣဓာလင်အတေတဝိယာကနိရောဓအတေတဝိယာကနိရောဓဝိယာကမီသောမဲ့ဖြင့်ဝိယာကမီသောမဲ့ဖြင့်ဝိယာကဆိုရာကမရှိတာရာကမရှိတယ်ဆိုတာကိလေသာမရှိတယ်ညာရတယ်ညာကမဲ့ခေါ်တယ်မဟုတ်ဘူးလားအဲညာကတခါတည်းမရှိမရောက်ဘူးမရစီဆိုတော့တော့ရောက်တော့ငါကမလုပ်တွေ့ဘူးနဲ့အဲ့လိုတော့တော့ဖြစ်တယ်ညာရဲ့အာယုံကတစ်မျိုးကိလေသာအာယုံကတစ်မျိုး
အဲ့လိုခရုဆိုင်ရတယ်တကယ်ကိုကောကိုတိရဖို့ပြောတာတရားဆိုတာဝိရကဆိုကြပါလားတတ်မချင်ကိုကင်းသွားတယ်ဘာဘူးလို့တတ်မချင်ကင်းတော့အဝိဇ္ဇာကဘာဝတ်တော့ဥပါဒံကဘာဝတ်တော့မနောကံကဘာဝတ်တော့အစက၃ခုနော်အဝိဇ္ဇာသင်္ခါရဝိညာဉ်ယောမျက်စိနာနာပေါ့ဖတ်တာဝေဒနာရောဒီကဥပါဒံကံဇာတိဇရာမရဥပါဒံပြီးတော့ဘာတော့စိတ်ဆိုးတာဘယ်လိုဆိုးတော့မနောကံနဲ့ဟာစိတ်ဆိုးတာကစိတ်ဆိုးတာနော်စိတ်ဆိုးတာပြီးတော့ထုတ်ရင်ထောင်းရင်လာတယ်ဒီတကမပေါ်ကလည်းဟိကြီးအနေမေဖေနဲ့ဆိုတော့မထုတ်ဝင်ဘူးဟုတ်ကလားအဲကလေးလေးနဲ့လည်းရှိနေတယ်အဲဒီကစိတ်သာဆိုးနေတယ်ယောက်ျားကြီးမှာဒကမာကြီးတွေကလည်းသိပါတယ်စိတ်ဆိုးမှမပြီးပဲနေမလားစိတ်ဘယ်ကဆိုးတော့စိတ်ဆိုးတာဘာလို့တော့စိတ်ဆိုးတာဘာလို့မှလည်းမသိဘူးဘာလို့ဆိုးသရောဟုတ်တယ်ကာယကံဝစီကံသောဇံကာယကံဝစီကံမနောကံမနောကံတပ္ပဒေါသတပ္ပဒေါသကာယကံတိအောင်မလွန်ကြည့်သေးဘူးဝစီကံကစကားမပြောသေးဘူးယံမဖြစ်ဘူးဟုတ်ကလားဒီကတယောက်တည်းကိုစိတ်ဆိုးနေရဲ့ရိပ်မိလားတမမလင်းနဲ့မရမဟုတ်ဘူးလားတမဝါစာဖြစ်ကလားဖြစ်ပါဦးဗျာတမဒိဋ္ဌိရောဖြစ်ပါဦးဗျာမကနေကင်းမနေဘူးလားတမတတိရောနေနေနေရှိတော့ဗဇက်ကမပြောပြဘူးမရဘူးဟုတ်ကလားမကြိုက်တာလေးတွေမပြနေတယ်မကြိုက်တာမနောကံမနောကံတော့မလွန်ကျူးဘူးလားစိတ်ဆိုးသွားရင်လွန်ကျူးတာပေါ့ဝစီကံကတော့ကျူးသေးလားကျူးပါဘူးกายกังก็จู้ดีล่ะจู้ครับมโนกังก็จู้ครับจู้ตัวบีตนาอุปาทานอุปาทานะปิเสยอุปาทานะปิเสยกรรมบะโวเอ๊ะอะขึ้นนี่บีอุปาทานก็ทิฏฐิเยตนาเยโลภเยอุปาทานขอเด้อุปาทานก็เบหาดงလောဘနဲ့ဒိဋ္ဌိလောဘဒိဋ္ဌိရှိရင်တော့မရမရှိဘူးလားရှိလားလောဘလောဘကြတော့အဲ့ဒီအပြုစုမခံရင်ဘူးလားခံရင်သလားခံရင်တာဘယ်လိုတော့လောဘအဲ့လူမှုရဲတွေပဲဒါတွေတမာဒိဋ္ဌိတမာသင်္ကပ္ပမတုံးလို့ရှိနေတာရံဖြစ်တော့မှာမဟုတ်ဘူးလားကိုယ်ကျင်အောင်ကိုယ်သွားနိုင်တဲ့အရေးချင်းရှိတယ်။တယောက်တယောက်သိမခံရဘူးဆိုလို့ရှိရင်မဟုတ်ဘူးလား။ဟုတ်ပါဘူး။ဟိုကကလေးလေးလေးနဲ့ကလေးတယောက်နဲ့အဲ့တည်းမှာတမာဒိဋ္ဌိတမာသင်္ကပ္ပပါလား။ဟုတ်ပါဘူး။တမာဒိဋ္ဌိတမာသင်္ကပ္ပပါရင်ဒီလိုစိတ်ဆိုးအောင်မလား။ဆိုးပါဘူး။အဲ့ဒါခဏလေးစိတ်ဆိုးပြောက်တာမဟုတ်ဘူး။ထားကြမာရောမပြောက်ဘူး။အနုတ္တိယပါကြာရင်အဲ့ဒီတမာဒိဋ္ဌိတမာသင်္ကပ္ပအဲ့ဒီများလာလို့ရှင်အဲ့ဒီအနုတ္တိယပါမပေါ်လာတော့ဘူးမြဲမီလားခုစိတ်ဆိုးတဲ့ဟာလေအဲ့ဒီတုံးခုထဲမှာတမာဒိဋ္ဌိတမာသင်္ကပ္ပမပါဘူးစိတ်ဆိုးတာနဲ့ရာဂဖြစ်တာနဲ့ဒေါသဖြစ်တာနဲ့ဘာလို့တာနဲ့သင်္ခါရဖြစ်တာနဲ့မှာတမာဒိဋ္ဌိတမာသင်္ကပ္ပပါလားအဲ့ဒီအဝိဇ္ဇာရတူဝိရကထဲမှာပါသွားတယ်အတေသဝိရကမှာအမတေတိတမတေကပမဂ္ဂင်၈ပါးရှိရင်ဝိရကယာကမဖြစ်တော့ဝိရကဖြစ်သွားတယ်တမတေတိတမတေကပဖြစ်လို့ရှိရင်ယာကဖြစ်အောင်မလားဖြစ်ပါဦးဗျာ
ဘာဖြစ်မှာတော့ပြန်ပါဘူးဗျာအဲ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 ့လိုတွေ့တွေ့ရင်ပေါ်မလာဘူးလားပေါ်ပါဗျာတမဝါစာတမကမ္မတမပါဘူးလားပေါ်ပါဗျာဘုရားလို့ဟိုလိုဟိုလိုလျှောက်ပြောရင်တော့ဖြစ်တာပေါ့ဒါပေမဲ့အခုကတိုက်တိုက်ဆိုင်ဆိုင်ပြောမှာຢາກແດ່ວິຍາກພິອອງເບລຸເລົ່າບໍ່ດອງມະເທວະເດີ້ມະເທວະສາມະຕະຍາກສວາຕະນາມູລາມະເທວະຕະນາສວາອະໄວຊາມູລາມະເທວະອຸປາດານບໍ່ບູລາມະເທວະຕະນາອຸປາດານອະໄວຊາຕະນາອຸປາດານອະໄວຊາກະດີຕິນຄາລະມະລາບູລາມະເທວະຕິນຄາລະປີ້ລະວິນຍານຍຸມະລາບູລາມະເທວະດີກະອຸປາດານປີ້ລະບາດອງກາມະບົວປີ້ລະບາດອງເອີ້ດີແທ້ມາတမာဒိဋ္ဌိမပါတော့ရေဝိယာကမဖြစ်ဘူးယာကရေဖြစ်တယ်ရဲ့ပြီလားသုံးတယ်ပါအဝိဇ္ဇာလည်းမဖြစ်ဘူးယာဝိယာအဝိဇ္ဇာကဟိုဝိဇ္ဇာဖြစ်ရမှာယာကကဝိယာကဖြစ်ရမှာဟုတ်ကဲ့လားမှန်ပါဗျာညအဝိဇ္ဇာယတွေဝအဝိဇ္ဇာယတွေဝအတေတဝိယာကနိရောဓံအတေတဝိယာကနိရောဓံသင်္ခါရနိရောဓောသင်္ခါရနိရောဓောသင်္ခါရနိရောဓာသင်္ခါရနိရောဓာဝိညာဏနိရောဓောဝိညာဏနိရောဓောအဲ့ဒါကဟိုစာလိုရွတ်သွားတယ်ဟာဟုတ်ကဲ့လားမှန်ပါဗျာတကယ်ဖြစ်တာကိုတကယ်သိမှအဝိဇ္ဇာဣဒာလင်ဝိဇ္ဇာဣဒာလင်အကျုံးမဲ့ချုပ်ချင်းကြောင့်ဝိဇ္ဇာချုပ်ချင်းကြောင့်အဲ့ဒီအတေတဝိယာကနိရောဓာအကျုံးမဲ့ချုပ်တယ်ဆိုတာသမုတ်စေတာချုပ်အောင်မှာတရားတဲ့ဝိတိကမကျင်းရမယ်ဟုတ်ကဲ့လားဝိတိကမဘာကြောင့်ဖြစ်သရောအာဝိတိကမဆိုလွန်ကျူးတာဝိတိကမဘာကြောင့်ဖြစ်တော့အာပရိယုဋ္ဌာဏကြောင့်ဖြစ်တာကိုယ့်ဟာကိုဖြစ်တာမှမသိရင်ဘယ်နှလုံးပြည်လဲမလို့လွန်ကျူးတယ်ဆိုသိပါလားသိပါတယ်ဘယ်လိုလုပ်တာတော့အာကိုလွန်ကျူးတယ်ကာမေတုမစ္ဆာသာရလွန်ကျူးတယ်ပါဏာတိပါဒဆိုတာမလွန်ကျူးဘူးလားမလွန်ကျူးပါဘူးအာဒိနာဒါနာမလွန်ကျူးဘူးလားမလွန်ကျူးပါဘူးအဲ့ဒါလွန်ကျူးတာစိတ်ထဲကလည်းမလွန်ကျူးဘူးလားမလွန်ကျူးပါဘူးဗျာ။ဘဇက်ကလည်းမလွန်ကျူးဘူးလားမလွန်ကျူးပါဘူးဗျာ။လွန်ကျူးရင်ဘာကိလေသာတော့ဝိတိတ္တမလွန်ကျူးပါဘူးဗျာ။ထကြွရင်ဘာကိလေသာတော့ဝိတိတ္တမလွန်ကျူးပါဘူးဗျာ။ထကြွအောင်လုပ်တာဘာကိလေသာတော့ဝိတိတ္တမလွန်ကျူးပါဘူးဗျာ။အဲ့လိုသုံးခုရှိတယ်ပဟံကလည်းတတင်ကပဟံအဲ့ဒါနဲ့တွဲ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 တယ်ကလားဝိတိကမမရှိတော့ဘူးလို့ဆိုလို့ရှိရင်ပရိယုဌာဏမရှိလို့ပရိယုဌာဏမရှိလို့ရှိရင်အနုတ္တယမရှိလို့ငါကိုသူ့ကိုနဲ့ဆိုဘယ်လိုတွေတော့အဲအနုတ္တယဆိုတာသင်္ခါရရောက်ကလားငါသူဆိုအဝိဇ္ဇာပစ္စယသင်္ခါရအနိစ္စဝတသင်္ခါရစောစံအနိစ္စဝတသင်္ခါရဥပ္ပါဒဝယဓမိနောဥပ္ပါဒဝယဓမိနောဥပ္ပိစိတ်ဝါနေရုံဇံတိဥပ္ပိစိတ်ဝါနေရုံဇံတိတေတံဥပ္ပသမောတုခောတေတံဥပ္ပသမောတုခောအဲ့ဒါရှင်အဝိဇ္ဇာယတွေဝါအဝိဇ္ဇာယတွေဝါအတေတဝိယာကနိရောဓအတေတဝိယာကနိရောဓသင်္ခါရနိရောဓောသင်္ခါရနိရောဓောသင်္ခါရနိရောဓာသင်္ခါရနိရောဓာဝိညာဏနိရောဓောဝိညာဏနိရောဓောကဲဟိုဟာတွေသွားလိုက်ရုံပဲရိပ်မိဗလားစိတ်ထဲညံနေမှာဘုရားပါဗျာအဲ့လိုဖြစ်ရမယ်မလွန်ကျူးနဲ့ဘဇကတပြည့်တောက်တော့မလုံနဲ့ဟုတ်ကဲ့လားမှန်ပါဗျာစိတ်ထဲကသူ့ကိုငါကိုနဲ့သူကတော့ငါကတော့မလုံနဲ့သူကတော့သူ့ဖေမဲအိမ်အိမ်တွားတွားနေတယ်ဟုတ်ကဲ့လားမှန်ပါဗျာငါကတော့ဒီမှာရောင်းရောင်းနဲ့ဆိုင်မှာဆက်ခန်းကြီးဆက်တည်ရောင်းနဲ့ဆိုင်ကြီးမှာအဲ့ဒါပိတ်ပိတ်ပြီးတော့မရောင်းရလဲမရောင်းရပဲဟိုအလုပ်ကလည်းမရှိအလုပ်သမားတွေကလည်းမရောင်းရင်ပတ်စံနာပြေးပြေးနေရတယ်လူကမကအနိစ္စဒုက္ခအဲလူမှုနဲ့ပရိစ္ဆေသမုပ္ပါဒ်နဲ့မကြိုက်ဘူးလားကြိုက်သလားကြိုက်ပါဗျာတရားနဲ့လည်းမကြိုက်ဘူးလားကြိုက်သလားကြိုက်ပါဗျာအဲ့ဒါအနိစ္စဝတ္တသင်္ခါရဥပ္ပါဒဝရဖြစ်ပြီးရင်ပြည့်တယ်တဲ့အဲ့ဒီနှစ်ခုမရှိမှနိရောဓတဲ့သူ့အတူဆိုပြီးသား
အဲ့ဒါကြီးတွေဟောအဟွာပြုအောင်ရအောင်ပြုအောင်မလုပ်နိုင်ဘူးလူကတန်တရာလဲနေတယ်ဆိုတော့ဘယ်လိုကြီးရမှာမလို့လူပေါ်မှာရက်နေလဲနေတယ်ဆိုတော့မရနိုင်ဘူးလားရနိုင်သလားတကယ်တော့ဘယ်ပေါ်မှာလဲတာတော့လူပေါ်မှာလဲတယ်လူကလဲတာလားဟုတ်ပါဘူးဗျာသေပြီးတော့မှဟိုဟိုရောက်တယ်ဒီရောက်တယ်ဒီလိုမဟုတ်ဘူးဟုတ်ကဲ့လားဟုတ်ပါဘူးဗျာဟိုရောက်တယ်ဒီရောက်တယ်ဆိုတာဒါကဟိုဟိုစိတ်စိတ်แท้မှဖြစ်တယ်ဟာကြားဘူးလို့မဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါစိတ်တစားခေါ်တယ်စိတ်แท้မှဖြစ်တာလေတကယ်သိလို့ဟုတ်ဟုတ်ကဲ့လားဟုတ်ပါဘူးဗျာကြားဘူးလို့ဒါဖြစ်တာအခုဟာကတော့တကယ်ကိုတွဲမဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါမှတန်ဒိဋ္ဌိကောအေဟိပတိကောဩပါနေယိကောပိစ္ဆတံဝိရိဒဘောဝေယူဟိအဝိဇ္ဇာသာချုပ်လို့ရှိရင်တဏှာမချုပ်ဘူးလားတဏှာချုပ်လို့ရှိရင်သင်္ခါရမချုပ်ဘူးလားအဲ့တော့သင်္ခါရကြည့်ဥပါဒံဖြစ်တော်လို့ရှိရင်ကံဖြစ်မလို့ဥပါဒဝေယဓမိနောဖြစ်မလို့ဘယ်ကိုကြည့်မတော့ကံကိုတည်အောင်လုပ်အောင်မှာကံရင်ကဘာလို့ရှိတော့ဥပါဒံရှိပါတယ်အာဥပါဒံရှိပါတယ်ဆိုမှကာယကံဝစီကံမနောကံရင်ဘာလို့ရှိတော့ဥပါဒံရှိပါတယ်ကာယကံဝစီကံမနောကံမတည်ရဲနဲ့ကာယကံဝစီကံမနောကံနေဥပ္ပစ္စတောဖြစ်ကုန်ပြီဝဲนิโรธานิชุบกုံอีนิโรธานิชุบกုံอีเตตันโทกายกังวจีกังมโนกังโนกุอีเตตันโทกายกังวจีกังมโนกังโนกุอีอุปาทโมกิญญญินติอุปาทโมกิญญญินติตุขอฉันนาเปอีตุขอฉันนาเปอีแกบรรดูใหญ่ตวาดรองบรรดูฉันนาตรองตะกาจีโลฉันนาตวาดบรรดูฉันนาตรองဒါကကြီးတို့ချမ်းသာသွားတယ်။အဲလူကြီးတော့ဘာရောချမ်းသာသွားတယ်။သူ့အနေနဲ့သူအဲ့လိုကြံတတ်ကလား။ကြံတတ်ပြီးတော့ပြောတတ်ကလား။ပြောတော့ကြိုးစားဟုတ်ကလား။ကို့မှာဖြစ်နေတဲ့ဟာကြီးပဲ။သင်္ခါရသွားဘယ်ဟာတွေတော့ကာယကံဝစီကံမနောကံနဲ့ဘယ်ပေါ်မှာရှိသတော့ဒါကကြီးရဲ့ပေါ်မှာရှိတယ်လို့ပြောလူပေါ်မှာရှိတယ်လို့ဆိုငါပေါ်မှာမဟုတ်လားငါရောင်ဆောင်ငါနှကောင်ငါရောင်ဆောင်ငါနှကောင်ငါနှကောင်သာသိဗလားသိပါရဲ့အရောင်ဆောင်တာဘယ်လိုတော့ဟာဒီပဋိစ္စသမုပ္ပါဒီဟာကြီးစကလုံနေတယ်လူပေါ်မှာလူလဲနေသရောပဋိစ္စသမုပ္ပါဒီဘယ်လိုလဲတော့အဝိဇ္ဇာပစ္စယမဲလို့ရှိပြောပါဘယ်လိုလဲတော့ဝိဇ္ဇာပစ္စယတိခါရတိခါရပစ္စယအဲ့အဲ့ဝိဇ္ဇာပစ္စယနာမရူပတော်ပြီအဲ့ဒီတုံးကဘယ်ပေါ်မှာလဲနေတော့ခုနတော့ရံဖြစ်တာဘူးရံဖြစ်တော့ဟာလင်မရရံဖြစ်ပါသေးသောဘုရူလေမရရံဖြစ်တာဘောဘလူရံဖြစ်တော့အဝိဇ္ဇာကဘယ်နေရာကဖြစ်တော့ပစ္စမန္တရားရတဲ့တရားဒီတရားကဟုတ်တယ်စိတ်ဆိုးတယ်မဟုတ်လားစိတ်ဆိုးတာဘာလဲဘာတော့ကိလေသာကိလေသာစိတ်ဆိုးတော့အဝိဇ္ဇာกายกังวจีกังมโนกังไม่ผิดพูล่ะไม่ใช่ครับบริษัทก็ผิดจอกผิดจอกไม่ผิดพูล่ะไม่ใช่ครับใส่ใส่แท้อ่ะใส่ซ้อนนี่แหละบริษัทก็เลยผิดจอกผิดจอกน่ะไม่ใหญ่เลยไม่แย่วนมูเอ้อๆรู้สิเด้ดกานี่มาเนี่ยลงอยู่นี่แหละอามาไม่ติดญามาน่ะกูอ่ะกูผิดนี่แหละအဲ့ဒါတွေကိုကြားမိရေးမယ်ဆိုပထမတန်းကောင်းတယ်ဟာကဲစိတ်ဆိုးတာဘယ်သူစိတ်ဆိုးတော့အာစိတ်ဆိုးပါလေဆိုတော့စိတ်ဆိုးတော့ရိုက်ချင်တယ်မို့လားမှန်ပါဗျာရိုက်ချင်တာပါတော့ဣတိနာပါဗျာအဲကိလေသာကိုကရိုက်ချင်တယ်ရိုက်တာကဘယ်သူတော့မှန်ပါဗျာ
ရိုက်တဲ့သူကဘယ်လိုတော့အဲအဲ့လိုအဲ့လိုအဲ့လိုရှာမှာပေါ့လုံမှာပေါ့ဒါမှကံငိမ့်မှာဒါမှလို့ရှင်ရံဖြစ်လို့မဆုံးတမိုးကျုံလောက်ပါနဲ့ကွာအမေမမအဲ့အင်ကြီးတော့တော်မနေပါနဲ့ထွင်းလေးပါလေချက်ပါအောင်ပါတော့နဲ့အဲဒါကလည်းအကြေလေပြောလိုက်ရင်ဖြစ်သွားမှာဟာကိုဒါကလည်းမပြောတော့မပြောဘူးစိတ်ကြီးဆိုးနေဟုတ်လားမှန်ပါဗျာဒါကလည်းဟိုကဖုန်းကြီးကဖြည့်ရှင်းပေးရတာအဲ့ဒါတရားနဲ့ဖြည့်ရှင်းပေးရတာဟိုအဲ့လိုမဟုတ်ဘူးဒါကလည်းပြန်လာထွင်းကမစားရဘူးဟုတ်ပြီမို့လားမှန်ပါဗျာဆိုင်သွားစားရတယ်ဘယ်ဟိုဟိုကလည်းမေဖဲ့အိမ်သွားစားလိုက်တာပေါ့ဒီမှာဒါကလည်းတယောက်ထဲအလုံသမားတွေနဲ့တချို့ပြန်လှုပ်ရတယ်။ကဲတော့ကြောင်းစို့သာသာသာThank you.